င်္ဂလာပါဒီနေ့တင်ဆက်ပေးသွားမှာကတော့ကြောင်တွေနဲ့စကားပြောနိုင်တဲ့ကောင်မလေးကကြောင်မင်းသားနဲ့လက်ထပ်ရတဲ့အကြောင်းလေးပဲဖြစ်ပါတယ်ဇလန်စာမှာတော့ဟာရုဟာရှက်တက်ပြီးအေးလူလူနေတက်ကကြောင်တွေနဲ့စကားပြောနိုင်တဲ့အစွမ်းကိုပိုင်ဆိုင်ထားသူဖြစ်ပါတယ်တနေ့မှာတော့အရာထားတာနောက်ကျသွားတာကြောင့်ဟာရုလည်းကြောင်နောက်ကျပါတော့တယ်ကြောင်ရောက်သွားတဲ့အခါမှာတော့ခိုးဝင်တာကိုစီယာမိသွားတဲ့အတွက်အတန်းဘော်တွေကလောင်ရဲကြပါတယ်အိမ်အပြန်လမ်းမှာတော့ဟာရုကအတန်းဘော်ကောင်းလေးဖြစ်တဲ့မာချီတာကိုသဘောကျနေကြောင်းနဲ့ချိန်တွေဖို့ပြောရမှရှက်နေကြောင်းသူမတငယ်ချင်းဖြစ်တဲ့နာအိုကိုပြောပြပါတယ်။နာအိုကိုကမာချီတာမှာရီစာရှိကြောင်းပြန်ပြောပါတယ်။သူတို့လမ်းလျှောက်နေကြတော့ကြောင်လေးတစ်ကောင်ကလက်ဆောင်ဘူးလေးကိုကိုက်ပြီးလမ်းကူးနေတာကိုတွေ့လိုက်ရပါတယ်။ကြောင်လေးလမ်းကူးနေတဲ့အချိန်မှာပဲမိကစိမ့်သွားပါတယ်။ဟာရုကအမြန်ပြေးသွားပြီးကားတိုက်မဲ့ဘေးကနေကြောင်လေးကိုကယ်တင်လိုက်ပါတယ်။လမ်းတစ်ဖက်ကိုရောက်တဲ့အခါမှာတော့ကြောင်လေးဘေးကင်းသွားပြီမယ်ဟာရုရဲ့အကစားဘတ်တန်ကျိုးသွားပါတယ်။ကြောင်လေးကသူ့အသက်ကိုကယ်ပေးခဲ့တဲ့အတွက်ဟာရုကိုကျေးဇူးတင်စကားပြောပြီးထွက်သွားပါတယ်။သူကယ်ပေးခဲ့တဲ့ကြောင်ကစကားပြောကြောင်းဟာရုကနာအိုကိုပြောပြပေမဲ့နာအိုကိုကမယုံပါဘူး။အိမ်ပြန်ရောက်တဲ့အခါဟာရုကသူ့အမေကိုစကားပြောတဲ့ကြောင်ပြောပြပါတယ်။ဟာရုအမေကဟာရုဟာငငယ်တွေကကြောင်တွေကိုစကားပြောလေရှိကြောင်းနဲ့လမ်းဘေးကြောင်တွေကိုငမုတ်ကျွေးလေရှိကြောင်းပြောပြပါတယ်။ကြောင်ကဘာပြောလဲလို့အမေကမေးတော့ဟာရုကလောကကြီးမှာအသက်ရှင်ဖို့ခက်ခဲကြောင်းကြောင်ကပြောတယ်လို့ပြန်ဖြေတော့ဟာရုအမေကရှင်မောခဲ့ကြောင်းပြောပြပါတယ်။ညဘက်ရောက်တော့ဟာရုဟာအိယာထားနောက်မကြစေဖို့နှိုးဆက်ပေးနေပါတယ်။ဒါပေမဲ့ဟာရုမအိတ်ခင်မှာအပြင်ကနေကြောင်တန်တွေကြားတာကြောင့်ဟာရုလည်းထားကြည့်ပါတယ်။အဲဒီချိန်မှာကြောင်တွေကတော်ဝင်မိသားစုလိုအချမ်းရံတွေနဲ့တိုင်ကန်လှဲ့လေလာတာကိုမြင်လိုက်ရတာကြောင့်ဟာရုလည်းအံ့ဩနေပါတယ်။အဲဒီညမှာကြောင်တိုင်းပြည်ရဲ့ဘရင်ကြီးကဟာရုရဲ့အိမ်ကိုရောက်လာပြီးသူရဲ့တဦးတည်းသောသားကိုကယ်ပေးတဲ့အတွက်ကျေးဇူးတင်ကြောင်းပြောပါတယ်။ဟာရုကယ်ခဲ့တဲ့ကြောင်နမဲကလွန်ဖြစ်ပြီးကြောင်တိုင်းပြည်ရဲ့တဦးတည်းသောမင်းသားဖြစ်ပါတယ်။အဲဒီနောက်ကြောင်ဘရင်ကြီးကဟာရုကိုပေးမဲ့လက်ဆောင်စရင်တွေပြပြီးတဲ့နောက်ထွက်ခွာသွားပါတယ်။နောက်တနေ့နိုးလာတော့ဟာရုကကြောင်ကိုအိမ်မက်လို့ပဲထင်နေပါတယ်။နောက်ကိုရဲ့အိမ်ရှိမှလည်းအကစားဘတ်တန်တွေအပြည့်ဖြစ်နေတဲ့အတွက်နောက်ကိုလည်းကြောင်တောင်ဖြစ်နေပါတယ်။ဟာရုရဲ့အိမ်ရှိမှလည်းဟာရုနဲ့မတည့်တဲ့အပင်တွေပေါက်နေပါတယ်။ဟာရုကကျောင်းကိုအပြေးသွားခဲ့တဲ့အခါမှာကျောင်းတွေကသူ့နောက်လိုက်လာကြပါတယ်။ဒါကိုကြည့်ပြီးဟာရုရဲ့တန်းဘော်တွေကဟာရုမှာကျောင်းဆေးပင်တွေရှိရမယ်လို့ထင်နေပါတယ်။ဟာရုကသူ့ရဲ့လောကကိုဖွင့်လိုက်တဲ့အချိန်မှာကြွက်တွေထည့်ထားတဲ့လက်ဆောင်ဘူးတွေကိုတွေ့လိုက်ရပြီးလန့်သွားပါတယ်။ဒါပေမဲ့ဟာရုနောက်ကိုလိုက်လာတဲ့ကျောင်းတွေကကြက်တွေကိုဖြည့်ရှင်းပေးလိုက်ပါတယ်။ဟာရုကလေးလက်စားချိန်မှာစာရွက်ကိုပြန်ဖတ်ကြည့်လိုက်ပြီးဒါတွေကကြောင်တိုင်းပြည်ရဲ့လက်ချက်ပဲဆိုတာသိသွားပါတယ်။ဟာရုကလုံးကိုကဲမိတာမှားပြီလားလို့တောင်တွေးနေမိပါတယ်။အဲဒီနောက်ဟာရုကနာအိုကိုရီးစားနဲ့သွားတွေ့ဖို့အတွက်နာအိုကိုအစားတန်ရှင်းရေးလုပ်ပေးနေရပါတယ်။အမိုက်သွားတော့နေတော့မာချီတာနဲ့သူ့ရီးစားကိုတွေ့လိုက်ရတဲ့အတွက်ဟာရုလည်းချော်လဲပြီးအမိုက်တွေလည်းပြန်ကျဲကုန်ပါတယ်။အဲဒီချိန်ကျောင်းစေကန်တယောက်ရောက်လာတာကြောင့်ဟာရုလည်းလက်ဆောင်တွေကကျောင်းတွေအတွက်ပဲအသုံးဝင်ကြောင်းပြောပြီးကျောင်းအစေကန်ကိုစူပေးလိုက်ပါတယ်။ကျောင်းစေကန်ကဟာရုပြောရွှင်ဖို့အတွက်လုပ်ပေးနေရဖြစ်ပြီးဘရင်ကြီးကမင်းသားနဲ့လက်ထပ်ဖို့အတွက်ကြောင့်ကျောင်းတိုင်းပြည်ကိုဖိတ်ကြားကြောင်းလာပြောတာဖြစ်တယ်လို့ပြောနေပါတယ်။ဟာရုကလည်းပြက်တမဖြေတဲ့အတွက်ကျောင်းစေကန်ကလက်ခံတယ်လို့မှန်ယူပြီးဒီညလာခေါ်မယ်ဆိုတဲ့အကြောင်းပြန်ပြောပြပါတယ်။ဟာရုကလက်မခံကြောင်းပြောတဲ့အခါမှာတော့ကျောင်းစေကန်မရှိတော့ပါဘူး။ဟာရုကကျောင်းနဲ့လက်ထပ်ရမှာကိုကြောက်နေပါတယ်။အဲဒီချိန်မှာပဲမြူတာဆိုတဲ့ကျောင်းကိုရှာဖို့ညှင်သားတဲ့အတန်းနဲ့ပြောနေရကိုဟာရုကြားလိုက်ရပါတယ်။အဲဒီနောက်ဟာရုကမြူတာဆိုတဲ့ကြောင်ဖြူဝတ်တုပ်ကြီးကိုတွေ့တော့မြူတာကဘယ်ရွန်ဆိုတဲ့ကြောင်စီကိုသွားကြမယ်လို့ပြောပါတယ်။ဘယ်ရွန်စီကိုရောက်တဲ့အခါမှာတော့ဟာရုကသူ့အဖြစ်ဖြတ်ကိုပြောပြလိုက်ပါတယ်။အဲဒီချိန်မှာအယုတ်ကနေအသက်ဝင်လာတဲ့တူတိုဆိုတဲ့ကြီးကန်းတစ်ကောင်လည်းရှိနေပါတယ်။ဘယ်ရွန်ကဟာရုကိုလက်ဖက်ရည်ဖြော်တိုက်ပြီးတစ်ခါဖြော်တိုင်းတပူထိုးချတယ်လို့သူ့ကိုယ်သူအမွန်းတင်နေပါတယ်။ဟာရုကလည်းလက်ဖက်ရည်ကိုအရသာရှိကြောင်းပြန်ပြောပါတယ်။အဲဒီနောက်မြူတာကဟာရုမှာကိုပိုင်ယုံကြည်မှုမရှိရင်ကြောင်တိုင်းပြည်ထဲမှာသွားဖို့ပြောပါတယ်။ဘယ်ရွန်ကသူနဲ့မြူတာတို့အရင်ကြောင်တိုင်းပြည်ထဲသွားမယ်လို့ပြောတော့မြူတာကညင်ပါတယ်။ဒါပေမဲ့ကိမ့်မုတ်ကျွေးမယ်လို့ဘယ်ရွန်ကပြောတော့မြူတာလည်းသဘောတူလိုက်ပါတယ်။ဘယ်ရွန်ကကိုယုံကြည်မှုရှိရင်ကြောင်စိတ်နဲ့သွားလိမ့်မယ်လို့ဟာရုကိုပြောပြပါတယ်။ဘယ်ရွန်နဲ့မြူတာတို့ကိမ့်မုတ်ဖုန်နေကြတဲ့ချိန်မှာကြောင်အစီကန်ရောက်လာပြီးမြူတာနဲ့ဟာရုတို့ကိုခေါ်သွားပါတယ်။ဒါကြောင့်တိုတိုနဲ့ဘယ်ရွန်တို့ကလည်းမိုးပေါ်ကလိုက်လာကြပါတယ်။တိုတိုနဲ့ဘယ်ရွန်တို့ကကြောင်လက်ပုံစံဝင်ပေါက်ကနေတဆင့်ကြောင်တိုင်းပြည်ထဲရောက်လာကြပါတယ်။အဲဒီနောက်မှာတော့ကြောင်မင်းသားလွန်နဲ့လက်ထပ်ဖို့အတွက်ဟာရုလည်းကြောင်တိုင်းပြည်စီရောက်လာပါတယ်။ကြောင်တိုင်းပြည်ကိုရောက်တဲ့အခါမှာတော့ဟာရုကမြင်ကွင်းကြောင်အားတင်နေပြီးဖဲပြားနဲ့ကြောင်ဖြူမလေးကဒီနေရာကနေထွက်သွားဖို့ဟာရုကိုလာပြောပါတယ်
အဲ့ဒီချိန်မှာပဲကျောင်းစေကန်ကဘရင်ကြီးခေါ်လှလိုက်ကြောင်းဟာရုကိုလာပြောတော့ဟာရုလည်းမြူတာကိုပါခေါ်သွားပါတယ်။ဟာရုကအဝတ်စာဝတ်ကြည့်နေတဲ့အချိန်မှာဘရင်ကြီးနဲ့တွေ့ပြီးသူလက်မထက်ရသေးကြောင်းပြောပြပါတယ်။မင်းသားကအလုပ်ကိစ္စနဲ့ဝေရောက်နေတဲ့အတွက်လက်ထပ်မဲ့ကိစ္စကိုမသိသေးပါဘူး။ဟာရုကကြောင်မင်းသားကိုလက်ထပ်လို့မရတဲ့ကျောင်းရင်တွေဘရင်ကြီးကိုပြောပြနေပါတယ်။အကြောင်းရင်းတစ်ကသူတို့တယောက်နဲ့တယောက်မတွေ့ရသေးတာဖြစ်ပြီးအကြောင်းရင်းတစ်ကတော့သူတို့ကမျိုးမတူတာကြောင့်ဖြစ်ပါတယ်။အဲ့ဒီချိန်မှာပဲဟာရုကကျောင်းတကောင်ကိုတဖြည်းဖြည်းပြောင်းလဲသွားပြီးကျောင်းနေရွက်တွေအဆွဲတွေလက်သေးတွေထွက်လာပါတယ်။တခြားတစ်ဖက်မှာတော့မြူတာကအိုတလုံးတဲပိတ်လောင်ခံထားရပြီးဖြစ်ပါတယ်။အိုကကျောင်းစေးချင်းလီတွေနဲ့ပြည့်နေတဲ့အတွက်မြူတာကလှုပ်လို့မရဖြစ်နေပါတယ်။ပွဲတော်မှာဟာရုကငိုနေရကျောင်းဘရင်ကြီးကဟာရုပျော်စေဖို့ဖျော်ဖြေခိုင်းလိုက်ပါတယ်။ပထမအဆုံးဖျော်ဖြေမှုကတော့ကာကြခုံကြဆိုကြတာဖြစ်တာကြောင့်ဟာရုလည်းအာယုံမရှိပဲမပြောမရွှင်ဖြစ်နေပါတယ်။နောက်ဖျော်ဖြေမှုတွေကိုလည်းဟာရုကအယုံရှိတာကြောင့်ဘရင်ကြီးကကျောင်းနှကောင်ကိုပရင်ပေါက်ကလွှတ်ပြေးခိုင်းလိုက်ပါတယ်။ဘရင်ကြီးကနောက်ဖျော်ဖြေမှုဟာဟာရုကိုပြောစေရင်ဖျော်ဖြေသူကိုအဖြစ်ပေးမယ်လို့ပြောပါတယ်။အဲဒီနောက်ရုပ်ပြထားတဲ့ဘယ်ရွန်ကဟာရုရှေကိုရောက်လာပြီးအတူတူတွဲကားဖို့လာခေါ်ပါတယ်။ကားလေရင်နဲ့ဘယ်ရွန်ကကြောင်တိုင်းပြီးမှပျော်ဝဲနေရင်ကြောင်ဖြစ်သွားပြီးလူအသိစိတ်ပျောက်သွားလိမ့်မယ်လို့ဟာရုကိုပြောပါတယ်။ဘယ်ရွန်ကအပြင်လူမှန်ဘရင်ကြီးတည်သွားတဲ့အခါမှာဘယ်ရွန်ကိုတိုက်ခိုက်ကြပါတယ်။အဲဒီချိန်မှာဘယ်ရွန်ဂျိုဘတ်ကဖဲပြားနဲ့ကြောင်ဖြူမလေးယူကီဝင်ကိုညီပြီးထွက်လန်းကိုပြောပြလိုက်ပါတယ်။ယူကီကလိုင်ကောင်းတစ်ခုကနေဖြတ်ပြီးဝင်ကဘာတစ်ခုစီကိုခေါ်သွားပါတယ်။ဒီဝင်ကဘာကနေထွက်လာရင်ဟာရုရဲ့လူကဘာစီကိုပြန်အောင်မှဖြစ်ပါတယ်။ဒါပေမဲ့ဒီဝင်ကဘာတွေကိုဝင်တဲ့လူတိုင်းအသက်ရှင်ပြန်မထွက်နိုင်ခဲ့ပါဘူး။ကျောင်းဘရင်ကြီးကလည်းရဲမတ်တွေကိုလှုပ်ပြီးဟာရုတို့ကိုလိုက်ဖမ်းခိုင်းပါတယ်။ဟာရုတို့ကဝင်ကဘာကိုဖြတ်ပြီးထွက်ပေါက်စီရောက်တော့မဲ့အချိန်မှာဘရင်ကြီးကထွက်ပေါက်ရှိတဲ့နေရာကိုဖောက်ခွဲပစ်လိုက်ပါတယ်။အဲ့ဒီချိန်မှာပဲကြောင်မင်းသားပြန်ရောက်လာပြီးသူကဟာရုကိုလက်ထပ်ချင်တာမဟုတ်ပဲယူကီကိုပဲလက်ထပ်ချင်တာဖြစ်ကြောင်းပြောပြပါတယ်။မြူတာကကြောင်တိုင်းပြီးမှငါးကတကန်လုံးကိုခဏအတွင်ကုန်အောင်စားလို့ဝရန်ထုတ်ထားခံရသူဖြစ်ပါတယ်။ယူကီကမြူတာကိုရှာဖို့ဟာရုကိုပြောခဲ့တဲ့အတန်ပိုင်းရှင်ဖြစ်ပါတယ်။တကယ်တော့ယူကီဟာရုငငယ်ကအစာကျွေးခဲ့တဲ့ကြောင်ဖြူလေးဖြစ်ပြီးယူကီကဂျေဆုပြန်ဆက်တာဖြစ်ပါတယ်။ကြောင်မင်းသားလုံးကဟာရုကိုတာဝါရဲ့ထိတ်ကိုရောက်နိုင်မဲ့လမ်းကိုပြောပြလိုက်ပါတယ်။ဘယ်ရွန်ကဟာရုကိုအရင်သွားနှစ်ဖို့ပြောပြီးကြောင်ဘရင်ကြီးကိုနှိမ်နှင်းပြီးရင်လိုက်ခဲ့မယ်လို့ပြောပါတယ်။တာဝါထိတ်ကိုရောက်သွားတဲ့အခါမှာလူကဘာမြေရဲ့အမြင့်ဆုံးနေရာကိုရောက်နေပါတယ်။လူကဘာကိုရောက်တဲ့ခဏအတွင်းမှာပဲဟာရုလည်းကြောင်ပုံစံပြောက်ပြီးလူပုံစံပြန်ဖြစ်သွားပါတယ်။အဲဒီနောက်မှာတော့လေအရန်တိုက်တာကြောင့်လေထဲကိုဟာရုတယောက်လွင်ပါသွားပါတယ်။ဘယ်ရွန်နဲ့မြူဂျာတို့ကနောက်ကလိုက်လာကြပြီးဟာရုရဲ့လက်ကိုကင်ထားလိုက်ကြပါတယ်။အဲဒီအချိန်မှာပဲတူတူဦးဆောင်တဲ့ကြီးကန်းအုပ်ကြီးကဟာရုတို့ကိုကဲတင်ပေးလိုက်ပါတယ်။မြေပြင်ပေါ်ရောက်လာတဲ့အခါမှာဟာရုကဘယ်ရွန်တို့ကိုကျေးဇူးတင်စကားပြောပြီးဘယ်ရွန်ကလည်းဟာရုအတွက်ဆိုအချိန်မရွေးရှိနေမှာဖြစ်ကြောင်းပြန်ပြောပြပါတယ်။ဟာရုဟာကဘာမြေကိုပြောင်းတဲ့အခါမှာတော့အရင်ကထယုံကြည်မှုများပြားရှိလာပြီးဖြစ်ပါတယ်။နောက်တနေ့မနက်မှာလေဟာရုကအိယာစစောထားပြီးဘယ်ရွန်ရဲ့ဒီအတိုင်းသူမအမေကိုလက်ဖက်ရည်ဖြောပေးနေပါတယ်။မချီတာတို့အတွဲပြတ်သွားတာကိုဒီလာရတော့ဟာရုကအရင်မကြည့်တော့ကြောင်းနာအိုကိုပြောလိုက်ပါတယ်။ဇလန်လေးကတော့ဒီအထိပါပဲ။ဆုံးထိကြည့်ပြီးတဲ့အတွက်ကျေးဇူးတင်ပါတယ်ရှင်။